နာမည်ကတော့မမောင်ကြီးပါငငယ်တုန်းကတော့မွတ်စလင်နာမည်ကအက်ဘာအက်ဘာဂျန်ဆိုပြီးတော့ကျွန်တော်တို့ပေးထားပါတယ်ဒါတော့အဲ့ဒီမှာအဲ့တော့ငငယ်တဲ့ကွာခုနကပြောတဲ့တိုင်းအဖေကြီးလုပ်ငန်းကဗမာပြည်တပွားမှာမော်တကားတွေချက်ရောင်းနေရတော့သူနဲ့တစ်ချောင်းလုံးကျွန်တော်လိုက်နေရတယ်အဲ့ဒီနောက်ကျွန်တော်နေခဲ့တဲ့ကြောင်ကတော့ခုနကပြောတဲ့တိုင်းပဲ KEM ပေါ့လေ KEM ကြောင်ဆရာလေဒီလေဒီဆရာတော်ရဲ့အကြောင်းဒီမိကြောင်းလည်းမရှိဘူးမှနောက် ABM ဆိုတာကကျွန်တော်အဲ့တော့ missionary school သူတို့ကခရီးရန်လောက်ပဲလက်ခံနေတယ်အဲ့တော့ကျွန်တော် KEM ကြောင်းမှနေတယ်နောက်ကျရေနံကြောင်းကြောင်းကျွန်တော်နေခဲ့ဘူးပါတယ်မိမတွေကတော့6မှများတယ်ပေါ့လေအလောက်ကအဲ့ဒါပြီးတော့မန္လေးရ BTN ဗုဒ္ဓဘာသာသာသနာနှုတ်ကဆိုပြီးတော့အဲ့ဒီမှာဆရာယူဥပဒ္ဒံကျွန်တော်မှတ်ပြီးတယ်အဲ့ဒီမှာကျွန်တော်တို့ခွန်တနာနောက်တည်နေဘူးတဲ့နောက်မေးမျိုးမှာ8တန်း9တန်း10တန်းပေါ့ကျွန်တော်တို့ဇာတ်တာရောအင်္ဂလိပ်စာနဲ့ပတ်သက်တာပြုတာလည်းကျွန်တော်မေးမျိုးအကြောင်းကိုကျွန်တော်အများကြီးကျွန်တော်ကျေးဇူးတင်ပါတယ1939ခုနှစ်မှာဥရောပမှာရှင်းပြတယ်ကျွန်တော်တို့ဘက်မှာအဲ့ဒီချိန်မှာဒီစစ်ငွေတွေကတန်းလာတာပေါ့လေတန်းလာတော့ဂျပန်က1940ခုနှစ်ကုန်လောက်မှာဂျပန်အနေနဲ့ဟာကျွန်တော်တို့အဲ့ဒီနာမည်ကြီးပေါ့လေပလဲစိတ်ကန်းကိုဘုံချပါကြနေအဲ့ဒီမှာအရှုပ်ရှင်းနေဖြစ်သွားပြီးတော့1942ခုနှစ်မှာရန်ကုန်ကိုစပြီးတော့ကျွန်တော်သိနေအဲ့ဒီချိန်မှာရန်ကုန်သိမ်းပြီးတော့အပိုင်းမှာကျွန်တော်အကြောင်းကလည်းဆက်ပြီးတော့နေလို့မရတော့ဘူးအဲ့ဒီမှာအကြောင်းနေပိတ်ပြီးတော့ကျွန်တော်လည်းချုံသာတိုင်းမိဘများရှိရပါဘောလीအဲ့ဒီမှာကျွန်တော်6ကိုပထမပြန်နေနောက်ကျတော့ကျွန်တော်တို့လန်ကွာဆိုနေရကြောက်စရာနေ16မိုင်ဝေးပါလေအဲ့ဒီမှာဘယ်သူတွေရှိလဲဆိုတော့ဟာရန်ကုန်ကကျွန်တော်ပြောင်းသွားတဲ့ဟွာဘောလीမြောက်သွားအဖြစ်ရှိအားလူမျိုးတွေဥမာပေးရမယ်ဆိုဥမာမောင်တာတို့ဇက်လိုက်မင်းသားဥမာမောင်တာတို့သူတို့ပါပါတယ်ကျွန်တော်လည်းခင်လိုက်ခင်ပါတယ်အဲ့ဒီမှာကျွန်တော်တို့တော်တော်ကြာကြာလေးနေခဲ့ရပါတယ ဒီရမှာကျွန်တော်ပထမတော့ဘိုလောင်းပေါ့လေအဲ့ဒီကနောက်ကျဘိုလေးသဘောကျွန်တော်ဖြစ်တယ်ကျွန်တော်တို့တက်မတော်ရေတွက်တော့ဗလိအမနာမသားဖွဲ့ဟာကိစ္စတခုပါပါဆိုတော့ခြေမေယူကိုမောင့်ဘတ်တန်ရဲ့ကောင်းမှုကြောင့်ကျွန်တော်တို့တက်မတော်ရေကိုလွှဲပေးတယ်သူနဲ့ပတ်သက်တဲ့ချက်လက်တွေတော့များပါတယ်သူက River Class Frigate လို့ခေါ်ပါတယ်ပထမ HMS Fall Fall ဆိုတော့ကျွန်တော်တို့အင်္ဂလန်မှာမြစ်မြစ်ရဲ့နာမည်တို့ကကျွန်တော်တို့သင်္ဘောတွေဆောက်လို့ရှိရင်အမျိုးအစားလိုက်အဲ့လိုပေးပေးသွားတယ်။အဲ HMS Far ဆိုတာ River Class ပေါ့လေမြစ်နဲ့ပတ်သက်တာ။ကဲဒီလိုဆိုရင်ဘာနာမယ်ပေးမလဲဆိုဒီမှာကြဗိုလ်ချုပ်အောင်ဆောင်ကဒီလိုဆိုကျွန်တော်တို့ရတဲ့တိုက်ပွဲတွေဘာတွေအများကြီးလုပ်ခဲ့တဲ့နေရာမေယူကျွန်တော်တို့ပေးရအောင်ဆိုပြီးတော့အဲ့ဒီမှာကျွန်တော်တို့တက်မတော်ရေအတွက်ပေါ့လေခေါ်တော့ကတော့ Burma RNVR လို့ခေါ်ပါတယ်။ Burma Royal Naval Volunteer Reserve အင်္ဂလိပ်လေးအောင်ပါပဲ။အဲ့ဒီမှာနာမည်ပေးတော့လေသင်္ဘောဒါမေယူသင်္ဘောပါသင်္ဘောကျွန်တော် HMBS ပေါ့လေ HMBS His Majesty's Burmese Ship အဲ့တော့ကျွန်တော်တို့ကကိုလွတ်လာရေးလည်းမရသေးတော့အဲ့ဒီနာမည်နဲ့ကျွန်တော်တို့ HMBS မေယူဆိုပြီးတော့ဒီကျွန်တော်တို့သင်္ဘောကိုကျွန်တော်တို့လွှဲပေးတယ်ဆိုအဲ့ဒီဟာကိုဘုရုပ်ကိုယ်တိုင်ပေါ့လေမေယူသင်္ဘောပေါ်တက်လာတယ်တက်လာပြီးတော့ကျွန်တော်တို့အားလုံးနဲ့တွေ့တယ်ကျွန်တော်တို့ဘိုလ်လေးပဲရှိပါသေးတယ်အဘိုးတော်မဖြစ်သေးပါဘူးအဲ့တော့အကုန်လုံးလည်းသူနှုတ်ဆက်တယ်နှုတ်ဆက်ပြီးတော့မှသူကိုယ်တိုင်ရောတော့ကျွန်တော်တို့အတူတူကပေါ့လေမေယူရဲ့မှတ်တမ်းစာအုပ်မှာအခုကျွန်တော်ဆိုင်းထုတ်ရတယ်အဲ့နေရအဲ့ဒါကျွန်တော်မှတ်မိလောက်ကတော့ကျွန်တော်ရဲ့22မြောက်မွေးနေ့လည်းဖြစ်နေတယ်ဖြစ်နေတော့မသားဝယ်ရလေးတော့အဲ့ဒါလေးလည်းပါလာတော့ပေါ့လေအင်္ဂလိပ်လက်ထက်မှာ1949ခုနှစ်ကျွန်တော်တို့အခုအာဇာနည်နေ့မှာတော့ကျွန်တော်တို့အနေနဲ့ဟာဟ
ခုကအင်္ဂလိပ်တပ်ကလုတ်ပေးတဲ့အင်ဆာရှိုးဆိုရှိတယ်အင်ဆာဆိုတော့သူတို့ကျွန်တော်နိုင်ငံခြားရောက်နေစစ်တီတွေဘာတွေရုပ်ရှင်ကြည့်အောင်ပြောင်းပြောတယ်အဲ့ဒီသဘောနဲ့ရုပ်ရှင်သူတို့ပြရတယ်အဲ့တော့အခုကျွန်တော်တို့ Central Hotel ဖွင့်ထားတဲ့နေရာမှာအစ Royal Cinema ဆိုတာရှိတယ်အဲ့ဒီမှာကျွန်တော်တို့ကကိတဲ့နဲ့အားတာနဲ့နောက်ကျွန်တော်ကအဲ့ဒီမှာသင်္ဘောလေးတွေပေါ်ရောက်နေတော့ဟာအခွင့်အရေးရတာနဲ့အဲ့ဒီမှာတွားပြီးတော့ကျွန်တော်ရုပ်ရှင်ကြည့်နေကြတယ်ကြည့်နေတော့ရုပ်ရှင်တော့နာမည်တော့ကျွန်တော်မေ့သွားပြီသို့တော်လည်းအဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ရုပ်ရှင်ကိုနိုင်ရွက်လောက်ပြပြီးတော့ဝုန်းနိုင်ဆုံးမီဒီယာကျွန်တော်ပွင့်သွားတယ်ဟာမီဒီယာဟာဘယ်လိုဖြစ်တာလဲအဲ့ဒီချိန်မှာကျွန်တော်တို့အင်္ဂလိပ်တပ်ကပေါ့လေကျွန်တော်ဟိုဟာ Naval Police ပေါ့လေအော် No Royal သူတို့ခေါ်တာတော့ဟိုဟာပေါ့လေ NP နောက်ကျွန်တော်တို့ရှိရတော့ RP ပေါ့လေ Regimental Police သူကိုယ်တိုင်ကျွန်တော်တို့အဲ့ဒီမှာဟိုဟာဇက်ခုံမော်တက်ပြီးတော့ခင်ဗျားတို့အကုန်လုံးရုပ်ရှင်ရမယ်အများဆုံးခင်ဗျားတို့တက်တီကိုပြန်ပြီးတော့သတင်းပို့ရပါဆိုကျွန်တော်တို့ပြောတယ်ကျွန်တော်လည်းမသိလိုက်ဘူးဘာဖြစ်မှာဟာအများဆုံးသွားရသုံးနဲ့ထွက်ပြီးတော့ပြီးတော့သင်္ဘောမော်ကြာမှာကျွန်တော်သိတာဟာဒီလိုပဲကျွန်တော်အတွင်းဝင်ရုံမှာတော့ဟာအဲ့ဒီမှာတင်နာတယ်နေကြားပြီးတော့ဟိုမှာအကုန်ရှုပ်ထွေးတွေဖြစ်ကုန်ရပြီအဲ့ဒီကြံမှာကျွန်တော်တို့ဟာဗိုလ်ချုပ်တို့ဟာအဲ့ဒီနေ့မှာကျွန်တော်တို့နေနဲ့တကယ်တကယ်အင်မနာကိုရဲရဲဆက်ဆက်မုံဗတရားပြစ်တာခံရတဲ့ဆိုအဲ့ဒီကြံမှာကျွန်တော်တင်းမောကြမှာနေ့လယ်ပိုင်းကြံမှာကျွန်တော်သိပါတယ်အဲ့ဒီနောက်ကျတော့ဗိုလ်ချုပ်နဲ့သူ့အပေါင်းဖော်ရှေ့ရောက်ပေါ်လေအကုန်လုံးကျွန်တော်တို့နေနဲ့အတက်နိုင်ဆုံးတမတော်ရေးရဲကျွန်တော်အများကြီးလုံများပါတယ်အဲ့တော့ကျွန်တော်လည်းယူနီဖောင်းတွေနဲ့ခိုးတော့မှဂျူဘလီဟောဆိုတာရှိတယ်အခုတမတော်ရန်ကုန်မှာတမတော်ကျွန်တော်တို့ပြတိုက်သဘောပေါ့လေလှုပ်ထားတယ်အဲ့ဒီမှာဟိုတုန်းကဂျူလီဟောဆိုတာရှိတယ်ဟိုမှာအင်္ဂလိပ်တက်ကမင်္ဂလာဆောင်ဘာဆောင်ကြာအဲ့ဒီမှာကြောတော့ပြီးလှုပ်ကြတာများတယ်အဲ့ဒီမှာပဲကျွန်တော်ဗိုလ်ချုပ်တို့ရဲ့ဟိုဟာသဘောလေးအလောင်းတွေထားပြီးတော့တော်တော်ကြာကြာပေါ့လေအဲ့ဒီမှာညဆိုကျွန်တော်တာဝန်ကျပါတယ်ဟိုမှာသွားပြီးတော့မှာတခါလဲဟိုသူတို့ခေါ်တာ on arms reverse ပေါ့လေတင်နာတည်းပြောင်းပြန်လုပ်ပြီးတော့အခုလုံးကျွန်တော်တို့အလေးပြုပြီးတော့အလက်ကြကျွန်တော်တာဝန်ယူခဲ့ရပါတယ်ဗမာလွတ်လာရေးအတွက်တမတော်ဖွဲ့ဖို့ဂျပန်ပြည်မှာကွယ်တကယ်ပဲအသက်နဲ့လဲလို့ဆင်းရဲဒုက္ခခံတာကြံစည်တယ်သူရဲကောင်းတဲ့ဘုအောင်ဆန်းနဲ့အာဇာနည်တွေရဲ့ဗမာလွတ်လာရေးအတွက်တမတော်ဖွဲ့ဖို့ဂျပန်ပြည်မှာကွယ်တကယ်ပဲအသက်နဲ့လဲလို့ဆင်းရဲဒုက္ခခံတာကြံစည်တယ်သူရဲကောင်းတဲ့ဘုအောင်ဆန်းနဲ့အာဇာနည်တွေရဲ့အဲနောက်အချိန်လေးရပါလို့ကျွန်တော်လည်းအဲစစ်မှုတန်းကအဲ့ဒီချိန်က1945ခုနှစ်ကစပြီးတော့ပထမတော့ကျွန်တော်တို့ရိုးရိုးတက်သားနေတယ်ကျွန်တော်ဝင်ခဲ့ပါတယ်နောက်ကျဗိုလ်လေးဖြစ်ပါတယ်ဗိုလ်လောင်းတင်နန်းပြီးတော့ဗိုလ်လေးဖြစ်ပါတယ်နောက်ကျမှအရှင်တန်းနဲ့ကျွန်တော်သုံးကြတော့ဟာဗုံမကြီးအရှင်တိရောက်ပါတယ်အဲ့ဒီမရောက်ခင်ကိုကျွန်တော်ဒုတိယဘုံကြီးအစ်စ်မှာမေယူကိုပြန်ပြီးတော့ကျွန်တော်ကင်ညွတ်ပြရပါတယ်ဒီသင်္ဘောကိုကျွန်တော်လည်းအင်မရန်သတိရတယ်အဲ့တော့အဲ့ဒီမေယူသင်္ဘောကိုကျွန်တော်အဲ့ဒီမှာဦးစီးမှုခိုက်တယ်ပေါ့လေခန့်တော်ကကျွန်တော်မှတ်မိလောက်ကဘိုးချိုတောင်းတင်လက်ထက်ကတင်တယ်အဲ့ဒီရားထဲမှာကျွန်တော်လည်းဟိုတပ်ပေါ်မှာကြီးရည်လေးပါကျွန်တော်ဟိုရေးတစ်ခုမဟုတ်ပါဘူးကျွန်တော်ကြီးရည်လေးအကုန်လုံးမှာကျွန်တော်တာဝန်ယူခဲ့ပါတယ်အဲ့ဒီကကဝေးဌာနမှာလည်းကျွန်တော်လိန်ခတ်နေကြပါတယ်ဒါလည်းအရင်ကဘိုးချုပ်မောင်မောင်တို့လက်ထက်ပါလေအဲ့ဒီမှာကျွန်တော်ပထမဦးဆုံးရေရအရာရှိတည်နေကျွန်တော်သူ့ရုံးမှာကျွန်တော်လှုပ်ခဲ့တယ်နောက်ကြတော့ကျွန်တော်ဟိုရှစ်ဦးစီးတက်ကတူမှာဒီပြချုပ်သဘောတောင်ကျွန်တော်တောင်းဝန်ပေးခဲ့ပါတယ်အဲ့တော့ကျွန်တော်ဘုံကြီးစမ်းယူအဲ့တော့သမရာကြီးမဖြစ်သေးပါဘူးသူကအဲ့တော့ဆစ်အတွင်းဝင်ပေါ့လေအဲ့ဒီမှာသူကျွန်တော်တောင်းဝန်ဆောင်တဲ့ထန်းဆောင်ခြင်းမှာကျွန်တော်အဲ့ဒီတာဝန်ပေးပြီးတော့ရှေ့ဦးစီးတက်ကတော့မှာကျွန်တော်နီးပြချုပ်သဘောနဲ့ပထမဦးဆုံးရေရရရှိနေတယ်ကျွန်တော်လုပ်ခဲ့ရပါတယ်အဲ့ဒီနောက်ကြတော့စေမေယူကျွန်တော်ပေးတယ်နောက်ကြတော့စေမေယူကလည်းကျွန်တော်ရေရလေးကြီးရဲ့အကြောင်းကိုဘုံကြီးနေနဲ့ပြန်ရောက်တယ်ရောက်ပြီးတော့မှကျွန်တော်ရန်ကုန်စိတ်ကန်းအဲ့ဒီမှာဟိုပါပေါ့လေကျွန်တော်ဟို MD ပေါ့လေ Managing Director နော်အဲ့ဒီမှာကျွန်တော်လုပ်ပါတယ်လုပ်ပြီးတော့မှဒီတေလီဝါတော့ဆိုတာပြောပြောရရင်ကျွန်တော်စခဲ့တဲ့ကိစ္စလေးပါအဲကျွန်တော်စိတ်ကားမှာကျွန်တော်တာဝန်ယူလို့မှာပေါ့လေအဲတေလီဝါကိုကျွန်တော်စခဲ့တာအခုတော့တေလီဝါတော့လက်ကြီးကြီးဖြစ်နေပြီကျွန်တော်ပထမဦးဆုံးကျွန်တော်နေစိတ်ကားယူပြီးတော့မနီလာဖိလစ်ပိမှာသွားပြီးတော့
ကုန်တက်တာနဲ့ပတ်သက်တာကျွန်တော်အစကကုန်တက်တာဆိုမြန်အောင်မမြင်ဘူးလားအဲ့ဒီမှာသွားပြီးတော့ကျွန်တော်စီးဝတ်တက်ပြီးတော့ပြန်လာပြီးတော့သူ့ကျွန်တော်အကုန်ရပုတ်တွေရေးပါတယ်ရေးတော့သွားကောင်းတဲ့ဗျာဒီလိုဆိုရင်လည်းခင်ဗျာဒီလိုပါတော့ဝါတော့ချက်ပြီးတော့လုတ်ခဲ့ပါအဲ့ဒီအချိန်ကျွန်းမှာဘာဖြစ်လဲဆိုတော့ဝုန်းတိုင်းနဲ့ဆိုပြီးတော့ကျွန်တော်တာမကြီးခန္ဓာခလိုက်ပါရောတာမကြီးခ
Now, bro, Tirilinga, bro, motives to the Junzu leader, General Sukayavare. Now, no, so, America, General Boare, America, Biroa, Canada, Dweck and Cabin, now, so, Jaro, Argentina, Ago, Yawbare. ဆိုတော့ဘယ်လိုမှကြည့်လို့တော့စဉ်းစားလို့တော့မရဘူးဘာလို့ဆိုတော့တက်ပွဲတွေဝင်နေတော့အခါမှာအကုန်လုံးနေနဲ့ရဟန်းပြင်းပြင်းကူညီခရိယန်လည်းရှိတယ်ဟိန္ဒူလည်းရှိတယ်လို့ရှိမှာနော်ဗုဒ္ဓဘာသာလည်းအများကြီးရှိတယ်အဲဘာမှမရှိတယောက်တယောက်အမှန်ချစ်ချစ်ခင်ခင်အဲ့မှာအတူစားတော့အတူတိုက်ကြွရမှာဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ဟာဟိုမှာဟိုဟာဆိုတာရှိတယ်အနုဒါရပူရာဆိုတဲ့နေရှိတယ်
ไอ้ปုံซังอ่ะอนุราดาพุทธาอยู่ท่าดาแท้တော့ကြီးတယ်ဟိုအကြီးနဲ့တိုင်းရောက်ဘူးဟုတ်လားအဲ့ဒီမှာအဲ့ဒီဖုန်းတော်ကြီးဟာအင်္ဂါလိုပါလက်ဆိုတော့ဟာတို့မဟာဗောဓိယာနေပြီးတော့ယူလာတဲ့ညောင်ဘွားရှိတယ်ညောင်ဘွားအဲ့ဒီမှာစိုက်ထားတယ်ညောင်ဘွားကိုဘေးကနေတိချတ်တို့ရွှေရွှေရဲတုတ်ထားတဲ့တို့ခြံနေပါလေခါထားတယ်အဲ့ဒီမှာအင်္ဂါလို ခင်ဗျားတို့ဗမာပြည်ကလာလို့အထုခွင့်ပေးမယ်တဲ့အဲ့ဒါဘာလဲဆိုတော့ညောင်ရွက်တွေကျွေးတာကိုခင်ဗျားကောက်ခွင့်ရှိတယ်တဲ့အဲ့ကြတာအင်္ဂလာအဲ့ဒီမဟာဗောဓိယညောင်ဘွားဟိုဟာတွေညောင်ရွက်ကျွေးတာတွေအကုန်စုပြီးတော့တန်ရုံကနေတစ်ဆက်ဒီပို့ပေးတယ်ရဲ့လို့သိချင်းစုတင်တယ်သိချင်းစုတင်တယ်ဒီမှာနော် ကျားကြီးရဇာနဲ့ပတ်သက်ပြီးတော့ကျွန်တော်ဘုသူတ္တတခုကျွန်တော်ရခဲ့တယ်အဲ့ဒါဘာလဲဆိုတော့ဂျပန်ကအဲ့ဒီချိန်မှာကျွန်တော်တို့အုပ်ချုပ်ထားတော့ဟာအင်္ဂလိပ်ကလည်းသူကအင်ဖာလို့ကိုကြီးမတို့တိုက်ပွဲတွေမှာအကူအညီတစ်ဖက်ကနေပြီးတော့ဂျပန်ရဲ့စစ်အင်အားပြေမလာနိုင်အောင်ဆိုပြီးတော့သူတို့ကလေးများနေနဲ့မနဲ့ဆိုလို့ရှိရင်ကျွန်တော်ဖြောင်းနိုင်ခွဲခွန်နိုင်ဆိုရင်အဲ့ဒီဟိုတ
ကျွန်တော်တို့လမ်းမှာတွေ့တဲ့မော်တော်ကားတို့ဘာလို့ပေါ့လေအဲ့ဒါတွေရှောက်ပြီးတော့ဂျပန်သွားရေးလာရေးကိုအနောက်ရှက်ပြေးနေအောင်ဆိုလို့ပါသူတို့စူးစမ်းနေတယ်။အဲ့တနည်းတော့1943ခုနှစ်ပိုင်းလား4ခု44လားမသိဘူးအဲ့ဒီချိန်မှာဒီလိုပဲမနေ့ပိုင်းမှာကျွန်တော်အနေနဲ့ကျွဲကြီးတွေလာတော့ဟာကျွဲကြီးတွေအနောက်ကျွန်တော်တို့သိနေတော့ဗာလင်းမြန်ဝါလဲသူကလဲပြပါပြပေါ့လေအဲ့လိုသွားနေတုန်းမှာတာမာအဖြစ်ကျွန်တော်တို့သွားရလာရင်မော်တော်ကားတွေကသူတို့အနေနဲ့မထွက်ပုံဘူး။ဘာလို့ကျွဲကြီးနဲ့တွေ့လို့ရှိရင်ပြစ်သွားမှာဘူး။အဲ့ကျ10နှစ်ခွဲ17နှစ်ကြာမှထွက်ကြတယ်။သို့တော်လည်းအဲ့ဒီနေ့ကြတော့ဟာသူတို့ဆန်းသာကျွန်တော်ကူမဲဘက်ကနေပြီးတော့စတေရှင်ဝဂန်သေးသေးလေးတစ်ခုဟာအစောကြီး9နှစ်လောက်ထွက်လာ။ထွက်လာတော့ကျွန်တော်လည်းအော်ဟာဒီကောင်တည်းတတ်သိရှိပါလားလို့ဒီချိန်ကိုဒီထွက်ကျွဲကြီးနဲ့ကျွဲကြီးကဖြတ်သွားတာဘလောက်မှမကြသေးဘူး။ဟာပြောရင်းဆိုရင်ပဲကျွဲကြီးကပြန်လှည့်လာပြီးအဲ့ဒီစတေရှင်ဝဂန်လေးပစ်ပါလေရော။ပစ်တော့စတေရှင်ဝဂန်တစ်ခုလုံးမီးလောင်သွားတယ်။အဲ့ဒါကိုကျွန်တော်တို့ကလမ်းကောင်နဲ့စိတ်မဝေးဘူးပေါ့လေ။အိမ်မှာ guide 4-500ပဲရှိတော့ကျွန်တော်အကုန်ပြေးသွားကြတာပေါ့လေ။ပြေးသွားပြီးတော့ပုံမှန်ကြည့်လိုက်တော့ဟာမော်တော်ကားကမီးလောင်နေအထက်မှာလဲလူကြီးတယောက်ကျန်သေးတယ်။ဒရိုင်ဘာကတော့အပြင်မှာကျွန်တော်တို့ထွက်ပြေးလို့ရောက်သွားတယ်။အဲ့ဒီမှာကျွန်တော်တို့ကဲမရမကအော်ချီချင်ဝေကနာကပ်ပြီးတော့တကားဖွင့်ပြီးတော့ကျွန်တော်တို့ကြည့်လိုက်ကြပါအထက်မှာလူကြီးတယောက်ခြေတော့ကကျွန်တော်တို့ကြည်စားမှန်ထားတယ်အဲ့ဒီသူကြီးကိုကျွန်တော်တို့ဘုံတိုင်းနဲ့ကျွန်တော်မသိပါဘူးဘူးမှမသိဘူးအမြန်ဆုံးဆွဲထုတ်ဆွဲထုတ်မှကံကောင်းရင်တော့ကျွန်တော်တို့နေတဲ့လမ်းကွာမှာဆရာဝန်မတယောက်ကရှိနေတယ်သူတို့လည်းစစ်ပြေးသဘောပေါ့လေဟာဟိုမှာဒေါက်တာဒေးဇီတော့ရှိတယ်သူခေါ်သွားအောင်ဆိုပြီးတော့အဲ့ဒီဆရာကြီးဆွဲထုတ်လိုက်ကြမှာကျွန်တော်လည်းအဲ့ဒီမှာတိသွားတယ်ဆရာကြီးရဇက်ဖြစ်နေတယ်
Mandiri mah tu jenar tu, yeda di bawah jenar bahu le, tu nasional jauh jilau ni ada jenar tiro, ha, dah siayi rezak pala. Tien tien sobro, mah buat ni tuan ni luya cuaro, ni ni li pin jenar tu ni toli lalu ni aro. Eh cemah bahvi le jenar bima le desisi, le ar nuam siu. Kita mah siayi lewat tengwa, dua tien nuam sobro, siayi lewat tengwa jenar tu nuam tu mana sobro langwa, kali ni aja jenar tu kuasa le. Kau tahu bima, ini mah doktor Daisy itu yang jom biar awak. Kangkang ni nado awak jom tiu ciri awak, ciri awak mah, ciri awak ni ciri apa awak tu? Kau mah ni ciri ni ada tu kupi bama tu. Ini mah jenama langgua mah, depan ni bawa lau siayi jawa le. Ini nak jama siayi ke depan ni pelan lu ya belas tu. Jenama kau like bro, depan ni kau boleh jalan. Boleh jalan bro, era lau siayi rezak ni apa dia dia jenama bahu tu dah boleh. Ada anggaran lo, hanya rumah lo jauh malah kau mewujud boleh, biar kau mewujud baru nyara era di kau lupa, mimu jauh mah jauh rumah le, walau undau mah anggaran rekod diwahi cengeh le orang, biro, jadi orang lo ah, eri jalan ye boleh ni boleh, yang lo hobi di biar mana seorang naik guru ni naik jangan mah masih ni, ye boleh ni mana seorang naik gua suka biar, terus ni eri mah anggaran di kau lupa, lo bro. Kau kau le kau diro angkat dia ikhbaran, angkat kau dia dah le, anak biar boleh, kalau mama yau tu ni ada mak kau dia kebaran, eri mak kudi angkat nama dia siapa dia, kau di suya ni usah ya, kudi siapa dia, ero angkat dah ni pada dah ro, nauzau no angkat kau ni dah terkuat ro, timau ni ye kudu mah, timau ni jauh mah wah timau ni ya, timau ni angkat train tu dah bah tu, ero tu. Fourth Asian Games ni, nama le jono Asia agama buat mana. Pertama udah China, nausong juga Jepun tu jono run nangir. Tak kama Jepun tu nangir amat sih. Fourth Asian Games mana 1962 lah belum lah jono tu ini. Eh lu mah, dia mau ni. Nama tu train tu dah, ini mana ayah saya kau ni, biar aku nafas ni. Tak kuat sih le, cuci dah lo, kau orang cuci lo, betul lo. Ira mah leh jenah cawan ni laut laut kere, tapi mah jin jenah sini kau kau ni laut laut kere barai.